အာရခပရိသူပိသားပေါ်တော်အားလုံးကားပါပေါင်းကျွန်တော်တို့ Arikan Princess Media ကနေဒီနေ့ဩဂတ်လ20ခုနှစ်နေ့ညစပယ်တိုင်းတဲ့သတင်းတွေကိုစားတောင်ထုံးလောင်းတောင်ဆက်ပြီးလောပြဖိုက်ပါတယ်ဒီနေ့ညစပယ်သတင်းစေကိုလည်းကျွန်တော်ထွန်းဆောင်နေတူအကျွန်ဆောင်သိန်းတို့က proper ပြီးလောပစောဖိုက်ပါတယ်ဟုတ်ပါတယ်မဆိုင်သိန်းတို့ဒီနေ့ညစပယ်မှာနောက်တော့ကြတာပေါ့ပရိတော်သတင်းတွေကတော့စိတ်သူပိုင်းရောက်ပန်ပိုင်းနဲ့တကွာမုံတို့မလို့သိတိတ်ပွေခရီးနေကိုအားရခတိုက်တို့ထောက်ပိုင်းလေးတွေသတင်းနဲ့ဂွားမဒေသဟန်ပရိသူတို့နေထိုင်တာရိုက်ပါတီကိုစိတ်ကိုစီကောင်းလနဲ့ကြီးလနဲ့ရှိတီနဲ့ဒရဆိုင်ရန်တန်ပက်ခန့်နေတဲ့တရောင်းဒီဖရပါရီမဆိုင်တင်နုဘောက်ကိုရောင်းနေတဲ့ပြေပါတရောင်းဒီကိုလည်းတစ်ခေါက်လောက်ပရိုပရာပြီးရောဗလောင်းကောင်းပါပြီကိုထွန်းဆောင်အကြောင်းမတူရောင်းနေရဲ့ပြေပါတရောင်းဒီကတော့ခါတီဖို့မရောအတွန်းစိုက်ကောက်စီတဲအကရံဘဲတိုက်ခိုင်မွန်ကောင်တီဆုံးတော့ရဲသားနဲ့စီကျော်အထင်းဟင်းလာဆိုပြီးတရောင်းပေါင်းတရောင်းသားနေရောက်ကိုစိုက်ကောက်စီတဲဖရမွန်အပေါ်ပရထောင်ဆောင်ကောင်ကွဲရှောက်ရှားကောင် RSF အဖွဲ့ထောက်ပံ့လိုက်ပါရီဆိုတဲ့နေကမှာရောက်တရဲမိုးပရထောင်ဆောင်ရာသောင်းမွန်ကောင်လူခါစီတို့တီဆုံလာရတဲ့တန်တီဖိုက်ပါရဲကိုထွန်ဆောင်အကုမတရာဟင်းနေတန်တီကိုလေအယောင်စွတ်တစ်ခေါက်ပရပရာပြီးပလောင်ကောပြမဆိုင်တဲ့နုံစိတ်သွမ်းပန်းရုံတန်ဖိုင်နေတကွာမုံတို့မလို့သိတိတ်ပွေခရင်နေကိုအားရခတိုက်တို့ထောက်ပိုင်လိုက်နေတဲ့တော်မောင်မုံတို့မလို့သိတိတ်ပွေတော့ဖိုင်စီရာမင်းရဲ့စိတ်သွမ်းပန်းနေရုံတန်ဖိုင်နေတကွာမလို့သိတိတ်ပွေခရင်နေနဲ့ပတ်သက်လို့အားရခတိုက်တို့အေကဩဂတ်လ20ခရိုင်းနေ့မှာထောက်ပိုင်ပါတယ်ထောက်ပံ့ရှဲတော့အားရခတိုက်တွေဆိုမုံတို့မလို့သိတိတ်ပွေကိုဆဲလက်ဆောင်လေလုံးဟင်းဆိုကြောင်မုံတို့မလို့တော့မှတိတ်ပွေဒီကနေထိဆဲလက်ဖရိုက်ဘောလို့ဟင်းကြောင်နေမုံတို့မလို့မှိုင်းနေရကွယ်ဖေစီရာနေမုံနီရာတော့ငါအဆောင်ဆောင်ခုခိုက်စိတ်ဆောင်နေနေကြတဲ့ဖဲဆဲစိတ်ကုတ်စီတိုက်ပွားဒီစိတ်ကုတ်စီတောင်းနေဆုံးပြီးကေသူတို့ကလည်းနဲ့တိုက်ဆောင်ပြီးတော့ရဲ့ဂရန်ဖဲမူဆလာလည်းနဲ့ကေဖွေဒီဘရောင်အာဆာ RSO AR ရဲ့ဂရန်ဖဲဖွေဒီခိုင်စိတ်နေရအမျိုးစုကိုအားရခတိုက်တို့ကတခုပြီးတခုသင်းပေတိုင်းတော်ပြီးဖိတ်တယ်လို့ပြောရတာပါလေအားရခတိုက်တို့သင်းပေတိုင်းတော်ရဲ့နေရာဒီကရိုင်းသူစက်ကုတ်စီနဲ့အကရန်ဘတ်မူဆလွန်တိုက်ပွန်ဒီအလုတ်ဒီသုံပန်ဒီနဲ့လန်နေခရင်ဒီကိုသင်းစီရာမင်ခါကုန်းနဲ့ဩဂတ်လ24ရက်25ရက်26ရက်သုံးလတော်ရိုင်းသူနဲ့အပုတ်ပါလုတ်တရာကျော်ကိုကောင်းမွန်စွာမင်မလို့ပြီးနေခါရပဲသုံပန်ဒီရှုကိုလည်းမုံတို့မလို့တော်မလို့မာဒီကဖိုင်းစီရာမင်ခါရလို့အားရခတိုက်တို့ကဆိုပါတယ်တပရိုင်းနိုင်ဒီမှာလန်နက်ကေဘီကထွက်ပြီးနေတယ်ရိုင်သူတီကိုလိတ်လန်ခရမိုလိုဟင်းပြီးကေရိုင်သူကြီးလက်ကျန်ခိုင်စိတ်တီကိုလည်းဆဲလက်ထူးစဲဆောင်တိုက်ခနေကြောကောင်မုံတို့မလို့အခွန်းနေရာတချို့မှလည်းတိုက်ပွေးဆဲလက်ဖိတ်ပေါ်နေလို့ဖော်ပြထားပါတယ်ယွန်တို့တိုင်တို့မလို့နဲ့မော်ရီလီရီတန်းနဲ့ဂွားမလို့နဲ့ဂျင်တလီမလို့နော်ကြာပေါ်ဆဲရာနော်တို့မှလည်းဖဲဆဲစိတ်ကုတ်စီတန်းနဲ့အားရခတိုက်တို့ရောကတိုက်ပွေးဒီအပလောင်းထိုင်ဖိတ်ပေါ်လို့ဟင်းပြီးကေရိုင်သူစားစိတ်တောင်းဖို့ရှိစီနဲ့ရီဂရိုကတိုက်ပွေးဖိတ်ပေါ်လာနေရာဒီတော့လန်နဲ့လူအောင်ဖိတ်တောင်းနေကြောစိတ်တောင်ဖို့ဒီထဲကလန်နေဂရီဒီဆက်တိုက်ပိတ်ခန့်နေကြတော့တိတ်ပွေဒီဆဲလန်ပရောင်းနယ်လုံးဟင်းရောအားရခတိုက်တို့ရဲ့ဩဂတ်လ20ခရာနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆဲလန်ပြီးကဂွာမာရိုက်တာပရီသူရိုနီထဲကရိုက်ပါဒီကိုစက်ကုတ်စီကလန်နေဂရီလက်နဲ့ရှိတီနဲ့ရန်တန်ပိတ်ခန့်နေတဲ့တရမောင်တိတ်ပွေဒီပရောင်းနယ်ဖိုက်ဘောလုံးဟင်းရဲ့ဂွာမနီမှာစက်ကုတ်စီကဒီကူရဲဘိတ်တော့တိတ်ပွေနဲ့မသက်စေတဲ့အပရိမေပရီသူရိုနီထဲကရိုက်ပါဒီကိုလန်နေဂရီလက်နဲ့ရှိတီနဲ့ဒရဇာရန်တန်ပိတ်ခန့်နေကြောဒေတာခိုင်ဒီကပရိုပါရီကွာမနီမှာဆေးရာရှုနေနေစိတ်ကုတ်စီသောကြာပဇိုင်ကလာဘရောင်ဘဝောင်းဂရီရှိန်တိုက်ချိုဆိုက်သောစားတွေကွာမနီလန်ချောက်လန်နေဂရီတိုက်ဆောင်နေရယူထပ်နာအာရခတိုက်တို့ရဲ့ထိုးစိတ်ကိုခုခံဖို့ပလန်ဆောင်ထားရလို့သိရပါတယ်။ယောင်ဘရောင်ကွာမနီထဲမှာလေဖရာကုန်ဒီဘဝောင်းနီရာငေါကူတဲ့မင်းမစိတ်ကုတ်စီကလန်နေဂရီအထိတ်ရှာတိုက်ဆူလို့ဟင်းပြီးကေလူနေတဲ့ဘာတိကိုပိတ်ခတ်လို့ဟင်းကြောဒေတာဟိုင်ဒီကပရိုဆိုပါတယ်။ဆိုက်သောအုပ်စုဆိုက်သောရာဝဲကုန်ပိုင်နေဖုန်ကြီးကျောင်းမှနေရာထွက်ရဲစိတ်ကုတ်စီတက်ပေါ်နေသောတိုက်ပွေဖရဖို့ကြောင့်မင်းပင်ပြည်သူတိထိုင်တလိုင်ဖဲော်မကရာမကရာဒေသဟိုင်ပြည်သူတို့နေထရာဒီဖဲကိုလဲနေငယ်ဒီနဲ့ပိတ်ဖောင်မုန်တွေပေါ်လို့နေကြောဆိုပါရီဩဂတ်လ23ရက်နေ့စင်းနမိုင်နဲ့စစ်သူမဲ့ကရာမရိုင်းထဏမှာစိတ်ကုတ်စီတက်ကလဲနေငယ်ဒီတက်ဆောင်ပြီးကိညစာ9နာရီဝန်းကျော်မှာလူနေတဲ့ဘာဒီဖဲကိုကနက်ရှင်ပိတ်ခဲ့ကမနော်ဒပရီနေဒီမှာဂွာမရိုကင်မရာငေါခရောင်းနေငေါခရောင်းသွန်လီကာတော့စကင်ကလေးလဲနေငယ်ဒီပိတ်ခဲ့ကားကိုသိရပါရီဒီကိုပဲစက်ကုတ်စီကအပရိမေပြည်သူတို့နေထိုင်တာရိုက်ပါဒီကိုလန်နေဂရီလန်နေရှိတီနဲ့ရီဝီရှဲဟင်းရန်တန်ပက်ခတ်မှုနေပိုလိုနီဇောကောင်ဂွာမရုနေကဒေသခံအမျိုးပြမဖီလွဲလာတော့ထွဲပြီးတင်းချုံနေကြတာကိုလည်းသိရင်ရပါတယ်ဟောက်ပါရဲ့ကိုထွန်းဆောင်အကြောင်းမတူရာဟင်းနေရဲ့ပြေပါတရန်ဒီထေကအယောင်စတဲ့ဘောက်ကိုပရပရာဖို့ဆိုခင်တီဘုံမရောအတော့စိုက်ကုတ်စီတဲအကရံဘဲတိုက်ခိုင်မွန်ကောင်သီဆုံးတို့အရေတာနှစ်စီကျော်အထိဟင်လာစရိတံပေါင်းရှောင်းပရမောက်ပရိုက်တောက်ပရင်တမအနိုင်နေမေအတွန်ဟိတီဘုံမရောမှာစိုက်ကော့စီတဲအကံဖဲတိုက်ခိုင်မွန်ကောင်
သီဆုံးတော်ရဲသားနဲ့စေကျော်အထိတိုးလာနေကြောင်းဒါမီတာလမ်ရာရီတမ်တော်ထိုင်းလေးကဩဂတ်စတာ၌စစ်ခနဝဲနေမှာထောက်ပြလိုက်ပါတယ်။ထောက်ပြချက်မှာတော့ခါဩဂတ်စတာတရဲနေကနေဒီနေ့ဩဂတ်စတာ၌စစ်ခနဝဲနေအထိစိုက်ကောက်စီတဲကသီဘောမရော့ကိုလီဂရော့အပရာလဲနေဂီတီနဲ့ပါဥတည်ပြီးကပိုက်ခဲတိုက်ခတ်မှုတွေပေါ်လောက်ခါဆာဖရိုက်ကောဖော်ပြထားပါတယ်။ရစိုက်ကောက်စီတဲ့ပိုက်ခဲတိုက်ခတ်မှုကတော့ဒေသခရဲသားပြည်သူနှိုက်စစ်တယောက်တိဆုံးပနာနောက်ထပ်အရှိစရာအပါဝါဒေသခငတ်စီကိုရောက်မှလည်းထိခိုက်တာရာမွန်တီဖရိုက်ပေါ်ခါကတော့ဆိုပါရယ်ယွန်တူဒီနေ့ဩဂတ်စတာနှိုက်စစ်ခနိုင်ဝဲနေ့ညတနာရီမိနိုင်နှိုက်စစ်ကနေ့နှစ်နာရီကျော်အရှင်ထိစိုက်ကောက်စီတဲ့ကပြည်သူလူထုတွေအိုင်မိုကျန်းနေရဲ့အရှင်မှာဝိုက်တွေးထောက်ပေါ်လီရိုင်နဲ့ဘွန်းအလုံးငတ်စီကျော်လာရောက်ကိရှာတိုက်ခိုက်မှုတွေပုလောက်ခရအတွက်ကောင်ဒေသခအရဲသားပြည်သူတွေမှာအကုတ်ပိုက်ထိခိုက်သိဆုံးမှုတွေတိုးလာနေစွာဖရိုက်တယ်လို့ထောက်ပြရှင်မှာဖော်ပြပါဟင်ပါတယ်ဆက်လက်ပြီးကတဒါထားနေရောက်ကိုစိုက်ကောက်စီတိုက်ဖရမွန်အပေါ်ပရောင်းထောင်စွာကောင်ကွဲရှောက်ရှားကောင် ISF ထောက်ပြလိုက်ပါတယ်မွန်ဘရီကြိုက်ထော်မှုမှာအရဲတဒါထားနေရောက်ကိုစိုက်ကောက်စီတက်ကရရစစပယ်ဖရမွန်အပေါ်ပရောင်းထောင်စွာကောင်ကွယ်ရှောက်ရှားကောင်နေစင်းမခရသတန်းထားမြောက်အဖွဲ ISF အဖွဲကဩဂတ်စတာ၌စစ်ခရိုင်းနေမှာထောက်ပြလိုက်ပါတယ်။ထောက်ပြချက်မှာတော့ကဩဂတ်စတာ၌စစ်တရဲနေကကြိုက်ထုံမလို့အတော်မှအနေထဲရင်းကိုထဲမဲသူနဲ့ကိုဝမ်ထွက်ဦးရောနှစ်ယောက်ကိုစိုက်ကောက်စီတဲဘွား၌စီလောက်ကစီနောင်းဝါရောက်ပြီးကရရစစဖုန်စီတဲဖရမွန်အပေါ်ပရောင်းထောင်စွာကောင်ကွယ်ရှောက်ရှားကောင်ဖော်ပြထားပါတယ်။အကူမိုက်စိုက်ကောက်စီတက်စောမြောင်မပေတဝအာနာသိမ်းပီးရှင်ကစာလို့တဒန်ထားတီအပေါ်ရီရီရှင်ဟင်းရက်ဆက်ကရွန်ကလောက်တီလော်ရီတီကိုပူလောက်ခါကလေးတဒန်သမားတီက30ပရိုမရောင်းစာနဲ့မြောင်မပေအတွန်ဖရိုက်ပြဲမုံမှသမ ्या အမှတော်တီကိုဆဲလဲလောက်ဆိုလို့ဟင်းနီစာလဲဖရိုက်ပါတယ်ရစိုက်ကောက်စီတဲကတဒန်သမတိအပေါ်ဖိနှိုင်းနေမွန်တီကိုနိုင်ငံတကာအသက်အဝယ်ကပေါ်လို့အလေးထားတုံးပောင်ဖို့ ISF ကထဲမှတုံးဆိုကောင် ISF အဖွဲ့အီအာရှပစိပိုက်ဘျူရိုဒါရိုက်တာစီဒရိုက် LVN နေကခြေတောင်ပရိုကော်ထားပါတယ်ရတူမြန်မာပြည်မှာစိုက်တဲကအာနာသင်းပရှင်ကစာလို့စိုက်ကောက်စီတဲကမြန်မာပြည်တဝန်းတဒန်ထားတဲအပေါ်ရီရီရှင်ဟင်းဒရမေဆာပက်ဖဲနေမွန်ကောင်တဒန်းသမောက်တီဆုံးသူခဏရောက်တဲ့ဟင်းလာနေရဲ့အပရံနောက်ထပ်မဒရဖုံးစည်းခံထားရတဲ့တဒန်းသမောက်စုစုပုံမှာလဲခရော့စီကျော်အတင်ဟင်းနေစားလေးဖိုက်ပါတယ်အရာတပေါက်ကတော့ကဆူဒန်နိုင်ငံမှာရောက်တရမိုးပရောင်းထောင်စားရတော့မွန်ကောင်လူခရော့စီကျော်တီဆုံးလာပါတယ်ဆူဒန်နိုင်ငံအရေမရာပိတ်မှာရောက်တရမိုးပရောင်းထောင်စားရတော့မိကရီကီမင်ပရိုမိုတခုဖိုက်ပေါ်ပနာအရှိတရပါဝါလူဘော့ခရော့စီကျော်တီဆုံးခါကောင်ဒေတာတော်မီဒီယာတွေကဩဂတ်စတာ၌စစ်ခရော့ရဲနေမှာတရထောက်ပြန်ထားပါတယ်။ price set ကတော့ကဩဂတ်စတာ၌စစ်ငော်ရဲနေကဆူဒန်နိုင်ငံအရီမရောက်ပဟင်အဗူဟက်ဒမ်ရိုအနမှာရောက်တရမိုးရာတောင်းမကောင်အဝက်စင်လို့ခေါ်တဲ့သတ်သုံးရီတိုလောင်းနိုင်စွန်း၌စစ်ငါတောင်းကုတ်ပါမီတာအထင်ကြီးရဲ့စစ်တခုကြိုကြမှု price ပေါ်ခါကောင်ဆိုပါတယ်။ရစီကြိုကြမုံကောင်အနာဘိတ်တေကဟရာဖွေကီစီရီတီပိုးလောက်ရှိမှာအရှိတရပါဝန်ဒေတာဟအရဲသားပြည်သူခရော့စီကျော်တည်ဆုံးပြီးကအမြော့ဘရပျောက်ဆုံးနေတဲ့အဘရန်လေယာမရင်တီမှလည်းရီနိုင်းမောင်လိုဟင်းနေတင်ကောက်ဆိုပါတယ်ရစုတဲ့နိုင်ငံဆိုဆီခါလာကရာပရီဒွန်ဆိုက်တန်ကိုခဏရဆော်ဖိုက်ပြီးကဆွမ်နရက်ကပရလမွန်ကုန်တွင်းနေရတဲ့အရှိမှာနောက်ထပ်ရောက်တရမိုးရာတောင်မုံကောင်ဆိုဝါရဲတဘာဝဗင်းအန်ဒရီကောင်အစာရီစာပရလမွန်တီကိုပါစိုးစိုးဝါးဝါခံစားနေရတဲ့နိုင်ငံတကာနိုင်ငံဖိုက်ကောက်လေးသိဟင်ရပါတယ်။ကောဗျမဆိုင်တဲ့နော်ခုတခါမှတော့ကျွန်တော်တို့အာဂဇိုက်တရောင်းဒီဖက်ကိုလှေပြခဲ့ပါမယ်။အင်္ဂလိုင်နေဘရာဟိုအီရက်ဆန်ကိုလန်လာရတဲ့တရောင်းပေါင်းအသက်ခနိုက်စစ်ခရောင်းနေရယ်အင်္ဂလိုင်နေဘရာဟိုအီရက်ဆန်ဆောင်ဩဂတ်စလ20ခရောင်းရဲ့တလန်လာနီမှာအစိုင်းကောင်စာရုကနဲ့ကိုလန်လောက်ကောအင်္ဂလိုင်မီဒီယာတွေမှာဖော်ပြထားပါတယ်။ဆွေဒင်လူမျိုးကဘာဆောင်းနာမကီနေဘရာအီရဆန်နေနဲ့အင်္ဂလန်နိုင်ငံလက်ဥဆောင်မြူသားဘိုလွန်တောင်းကို2000ခုနှစ်ကနေ2000ခုနှစ်တည်းနေဘရာခါရီပထမဆုံးနိုင်ငံခရတာနေဘရာပြည်ပင်အင်္ဂလန်တောင်းကိုအဓိကပြိုင်ပွဲ3ခုမှာကွာတာပိုင်နဲ့ဆန်ဒီပို့ဆော်ပြီးခါဆိုဖြစ်ပါလိမ့်နေဘရာကီအီရဆန်ဆိုအင်္ဂလန်နိုင်ငံတောင်းဘရောင်ရိုမောလာဇီယိုဘန်ဘီကောဖီအိုရန်တီနာနဲ့အင်္ဂလန်ပရီးမီးယားလိဂ်ကမန်စီးတီးလက်စတာတောင်းတို့ပါဝါကလိုက်သုံးဘုတ်စင်းတောင်းကိုနေဘရာဖူကာပရိကေစူပလာဆီရှဲလုံရိုင်းခါကတော့တရားပါရီနေဘရာအီရဆန်ကိုလန်လာဇင်နဲ့ပတ်သက်လို့အိုရိုပါဘိုလုံနေဘေကအဆောင်ဒီဗရိုက်သတီဘိုလုံသမားဒီနဲ့နေကန်ဘိုလုံဖူရှော်ကဝိုင်းနေလွန်စီကရုံနဲ့ဂရင်းချန်စာအနောက်ယူပါလီလို့ထောက်ပြန်ခါခဲ့ပါရီ
ဟောက်ပါရီကိုထန်းဆောင်နောက်ထပ်တစ်ပုဒ်ကတော့ကယူရိုပါလိပြိုင်ပွဲမင်းနိုင်ပွဲကိုဩဂတ်စ်လ30ရက်နေ့မှာပိုလို့ဖို့ဆိုတဲ့တံတားပေါ့2024-2025ဘောလုံးရာသီဩရိုပါလိယူရိုပါလိပြိုင်ပွဲအောက်ဆုံးအဆမင်းနိုင်ပွဲကိုဩဂတ်စ်လ30ရက်နေ့မော်နာကိုနိုင်ငံမှာကျင်းပပိုလို့လို့ပြိုင်ပြီးကအသံပေါင်း30ခရာသန်အထိပါဝင်ဖို့လို့တရားပါတယ်2024-2025ယူရိုပါလိပြိုင်ပွဲအတော့လေးအဆမေခွေမုံမှာဩရိုပါလိငေါခုပြိုင်တဲ့ပရီးမီးယားလိဂ်ကလေးကမန်ယူနဲ့စပါလာလီဂါကလေးကရီယယ်ဆိုစီတက်ဆီးရဲကလေးကရိုမာနဲ့လာဇီယိုပွန်တက်လိဂါကလေးကဖရန်ဖန်နဲ့ဟော်ဖန်ဟင်းလီဂူဝါကလေးကလယန်နဲ့နိုက်အတန်ရိုစူးစူးပေါင်း9000ပေါင်ဝန်ဖို့ဖိုက်ပါတယ်ယူရိုပါလိမေခွေပွဲအပရီမာတို့ကပရပွဲကိုလာဘော့စတန်ပါလာနိုက်စင်ကနိုက်စစ်ခရော်ရဲနေမှာစားတန်20ဖို့ဖိုက်ပါနာနောက်ဆုံးပိုက်ဘိုလိုပွဲကိုတို့က2025ခုနှစ်ဇန်နဝါရီလ30ရက်နေ့မှာကျွန်ပါလဘလိုတရားပါရင်ဘရီကာရဲ့နိုင်ကယူရိုပါလိဘောလုံးပွဲမှာတော့ခါဘွန်တယ်လီကာကလက်လီဗာကူဆန်အတန်းနဲ့စီးရဲကလက်အက်တလန်တာအတန်းရောဟရင်ပယ်ခါပြီးကအက်တလန်တာအတန်းကရှံပြန်ဖရိုင်လော့ကိုလည်းတင်ဟင်ရပါရင်ဟုတ်ပါတယ်မဆိုင်တဲ့နှုန်းဆယ်လီဘရီကဒီမန်ကွန်လိကဇာသမောအိုရီလီကိုဗရိုက်တန်သောင်းခွေလိုက်တဲ့တရမောင်စကော့တလန်ပရီးမီးယားလိဂ်ကလက်စီတဲ့သောင်းကဒီမန်လယ်ရီဆောင်ကွန်လိကဇာသမောအိုရီလီကိုဗရိုက်တန်သောင်းကငေါနိုက်ဆာရှင်နဲ့ခွေလိုက်ကောင်ဒလန်လာနီမှာဒီပရိုပြင်ခါပါရင်ကိုပိုင်ဒီမွန်ကော်ရဲကွန်လိကဇက်သမောအော်ရီလီကိုခွေစံနဲ့ပတ်သက်လို့ဗရိုက်တန်သောင်းကောင်းငွေကရေးရှယ်လက်တီကိုထောက်ဖို့ပရိုဂရမ်ဆောင်မင်းကလေးဘရီဒင်မီဒီယာတီဖိုဘရာရှယ်ရောင်းပေါင်25သိန်းနဲ့ခွေခါစလို့ဆိုပါရီအသက်23နှစ်ရဲလန်ဒန်ဇာတီအော်ရီလီဆောင်ပရီးမီးယားလိဂ်ကလပ်ဖွံသောမှာစီနီယာကဇက်သမောဘွားကိုစတင်ခါပြီးကိန်း2020ခုနှစ်မှာစီတက်တောင်တော်ရိုင်းလာကျော်ဖိမနာအဆောင်တွဲဒရာနစင်လီဝင်းမှာ20ခန်းကိုသောင်း30ခါကိုဖိုင်တီးပြီးကမနာဆူပလာခါလုံးဆိုင်ကုန်နေခါပါရီဘရီကာရဲ့စနေနေ့ကပရီးမီးယားလိဂ်ပွဲစဉ်နှိမ့်မှာမန်ယူသောင်းကိုအနိုင်တိုင်းကရဲဘရိုက်တန်သောင်းစွာလီဗလာပရဂွေပရိန်အင်္ဂလန်လီဝင်ကလိုက်ခရောဝဲလီတော့သောင်းနဲ့ဒေးနီညင်းမကစားဖို့ဟင်းကတော့သိနေရပါတယ်ဟောက်ပါရီဒီနေ့အတွက်တန်တန်းကိုတော့ကအကျွန်တော်မောင်နှမနှစ်ယောက်ကပရပပီကာဆိုဖိုက်ပါရီအကျွန်တော်အာရကင်ပင်စင်မီဒီယာကနေထောက်လောင်းနေတဲ့တန်အစီအစိတ်တီကို Facebook Page အပရံ Website YouTubeခရီးကန်ရှာနေတဲ့ Google Podcast တော်မှာလေးဝါရောင်းနှထောင်းနိုင်ပြီးကဲ Android Phone တွေအတော့ RK Business Media Application ကိုလေး Google Play Store မှာ download လုပ်ပါနော်ဝါရောင်းနှထောင်းနိုင်ပါရင်အားရခပြည်သူပြည်သားပေါ့အခုလဟင်း Green Ninja တွေအခဲအခဲကြတဲ့ဒီကိုတဒူရန်ဆယ်ကြိုပြနိုင်ပြီးကဲဇာယာလာပါတဲ့ RK နိုင်ငံတို့ကြီးကိုအယောင်ဆုံးပိုက်ဆံနေကြပါစီကောင်ကျွန်တော် RK Princess Media ညင်ကိုမွန်မာရီကဆုတောင်းမိုက်တာပို့သားပါရင်စောင့်မျှော်အပီနောက်တော့ပြီးခါခဲ့တဲ့အတွက်လေးကျေးဇူးများကြီးတင်ပါတယ်